ပါပါဘာညာနဲ့ရှိကြပါသေးရဲ့အဲ့ဒါဥစဉ်ရရှိပဲပါเนาะဆေးဆေးပါပါခေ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 ခ
အဲ့လိုရောက်တဲ့နေရာကိုကျွန်တော်ခဲရခဲစင်းနဲ့လာပြီးတော့လှူဒန်းတယ်အခုဆိုလည်းဒီနေရာလေးကတော်တော်ခဲရခဲစင်းလာရတာပေါ့နော်ပြီးတော့ဒီမှာလည်းဟိုတကယ်ကိုတက်တော်ကြီးတဲ့ဆရာတော်ကြီးရဲ့ဘုန်းကြီးကျောင်းမှာလာလှူရတယ်တက်တော်62နှစ်ရှိပြီပေါ့နော်ဒီကျောင်းမှာလည်းဒီရောရာသီအများကြီးစုံကြီးစွာနဲ့လာပြီးတော့ကျွန်တော်လာကြိုးဆူကြတယ်ပြီးတော့ကျွန်တော်ရဲ့ဒီအလှူတွေကိုလည်းဟိုလက်ခံပေးကြရပေါ့နော်အဲ့ဒီလည်းဝမ်းသာပီတိဖြစ်မိပါတယ်ပြီးတော့ဆရာတော်အတွက်လည်းကျွန်တော်တို့ဟိုကျွန်တော်တို့ဒီမှာပါဝင်တဲ့အဖွဲ့အစည်းအကုန်လုံးစုပြီးတော့ဆရာတော်အတွက်ကျမရဲ့အတွက်ကိုကျွန်တော်တို့အလှူငွေလေးလည်းထပ်ပြီးတော့လှူဒန်းခဲ့ပါသေးတယ်ဗျာ။ Miss Myanmar Charity လို့ခေါ်ပါတယ်။ကျွန်တော်တို့ဟိုမြန်မာနိုင်ငံကိုစားပြုလေး Miss ဒီမှာ Crown လေးစောင်းပြီးတော့နိုင်ငံတော်ပဲလှမ်းမယ်။လှမ်းမယ်နိုင်ငံတော်ကတော့တော်တော်ပြန်ပြီးစုရရလာတဲ့ဒါလှမ်းမယ်စုထားတဲ့အဖွဲ့ဖြစ်ပါတယ်။ကျွန်တော်ကတော့ထုံးကူကိုပါဒီဖွဲ့မှာတော့မပါပါဘူး။ကျူရိုမစ်မြန်မာ charity group ကပေါ့နော်မကွေးတိုင်းဖွင့်ခင်မြို့နယ်မှာရေပင်းသစ်မြေသူတွေအတွက်လိုအပ်တဲ့ပစ္စည်းတွေကိုလာရောက်လှူဒန်းကြပါတယ်ဒီလိုမျိုးလိုအပ်တဲ့နေရာမှာလိုအပ်တဲ့ပစ္စည်းတွေကိုထောက်ပံ့ပြီးတော့လှူဒန်းနိုင်တဲ့အတွက်လည်းပေါ့နော်လှူဒန်းပေးတဲ့လူရှင်တွေကိုလည်းအရန်လေးကျေးဇူးတင်မိပါတယ်ပြီးတော့ညီမတို့ကိုယ်တိုင်လည်းကိုယ်တိုင်ကိုကြလာရောက်လှူဒန်းခွင့်ရတဲ့အတွက်အရန်ကိုစိတ်ထဲမှာဝမ်းသာပီတိဖြစ်မိပါတယ်ဟိုတကယ်လဲပေါ့နော်စိတ်ထဲမှာကြည်ကြည်နူးနူးနဲ့ထပ်လိုက်လည်းခံစားမိပါတယ်ရှင်အရင်တော့ donation trip တွေလိုက်ပူပေးမယ်ရေပင်းရတော့ပေါ့နော်ဒါပထမဆုံးချိန်ညီမလိုက်ပူတာပါဒါပေမဲ့ဒီခီးစင်ကပေါ့ညီမတို့ကားတန်းလေးတန်းနဲ့သွားရရှင်တွေလည်းဖြတ်ပြီးတော့လာရတယ်ပေါ့နော်ဒါပေမဲ့ညီမအရန်ဝမ်းသာပါရဲ့ဒီလိုခက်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 လာပြီးလှူရတဲ့ခါမှာပေါ့နော်ဒီကိုရောက်တဲ့ခါမှာသူတို့တွေကိုတွေ့ရတဲ့ခါမှာပေါ့နော်ကိုတကယ်လားလှူအပ်ချိုးနဲ့တယ်လို့ခံစားရပါတယ်အဲ့လိုသွားရအရန်ပြင်းမှန်းနေဆိုရင်ဒီကိုရောက်လာတဲ့အချိန်မှာအကုန်လုံးကတန်းစီပြီးတော့စောင့်နေကြရတယ်ထထတို့ရဲ့အလှူကိုဟိုသူတို့လည်းတာတို့ခေါ်ပေးဖို့ပေါ့နော်ပြီးတော့သူတို့လိုအပ်တဲ့ဟာကိုသူတို့ရရှိမှဖြစ်တဲ့အတွက်သူတို့အရန်ဝမ်းသာပီတိဖြစ်နေတာသူတို့ကြည်ပြီးတော့ထထတို့ရဲ့ခံစားချက်ကလည်းအရန်တို့လည်းကိုအရန်ပြင်းမှန်းခဲ့တဲ့ဟာကိုအကုန်လုံးကဘာမှမရှိတော့လို့မျိုးအရန် feeling ကအရန်တကယ်ပြောပြလို့မရလားအရန်ကြင်နဲ့ပီတိဖြစ်ရပေါ့နော်အဲ့တော့ပြင်းမှန်းတဲ့အကုန်လုံးကသူတို့နဲ့တွေ့လို့ရှိရင်သူတို့ပျော်ရွှင်ရမြင်လို့ရှိရင်ကိုလည်းအရန်ဝမ်းသာကျေနပ်ဖြစ်ရပါဘောနော်ကိုအုပ်စုလိုက်မှာပုံမှန်လာနေကြလူတွေပါပဲဂရင်းပါမယ်ထားထပ်ပါမယ်ဟန်တီပါမယ်ယူဆန်တာပါတယ်အင်ဂျယ်လမွန်ပါလာတယ်ပြီးတော့ကိုထုံးကိုကိုလိုက်လာပေးတယ်တော့ဆရာကိုရဲ့ဟိန်းတို့ဒီမြန်မာ celebrity တို့နဲ့ကိုရောအုပ်စုလိုက်ဒီမှာလာပြီးတော့လှူပြစ်တယ်အတွေ့အကြုံကတော့ဟိုရှင်းရှင်းပြောရလို့ရှင်ဒီဘက်ကမရောက်လဲမရောက်ဘူးလာရတာလမ်းတွေလည်းအရန်ချမ်းနေပြီးတော့အခုလေတန်းကားတန်းပြီးတော့ဆက်လေတန်းနဲ့ဒီရှင်တွေဘွက်တွေလည်းဖျက်ပြီးလာရတယ်အခုရွာကန်နေနဲ့တွေ့ရတယ်အဲ့တော့ဟိုအသစ်ဆန်းတွေလည်းဖြစ်တယ်ဟိုပင်လဲပင်မန်းပင်မဲပင်မန်းတွေလို့မခံစားမိဝဲနဲ့သူတို့လက်ထဲအရောက်ကိုပစ္စည်းလူရန်ရတဲ့အတွက်တကယ်စိတ်ထဲမှာလည်းကြည်နူးမိတယ်ပျော်ရွှင်ရတယ်ဒီနေ့လူရန်မှုနဲ့ဆိုရင် MMC တရားနေပြီးတော့လူလာပေါ့နော်17ချိန်လောက်ရှိသွားပါပြီရေဘေးနဲ့ဆိုရင်တော့9ချိန်ရှိပါပြီဟို17ချိန်ဆိုတာကဒီမိဘမဲ့ကလေးတွေပါမယ်ဘိုးဘွားတွေပါမယ်ပြီးသွားရင်နောက်ထပ်မိဘရေဘေးအကုန်စုစုပေါင်းဆိုတော့17ချိန်လောက်ရှိသွားပါပြီရှင်ဟိုအရင်နှစ်တွေကတော့ဟိုအာတတေရောပေါ့နော်အဖွဲ့ကြီးတွေအားလုံးရောလူငယ်အားလုံးရောတက်တက်ကြွကြွနဲ့ဟိုရေဘေးအတွက်ကိုလူဒန်းနေကြတာတွေ့ရတယ်ပေါ့နော်ဒီနေ့မှာတော့နည်းနည်းလေးတွေးအေးနေတာကိုတွေ့ရတယ်အာဒါဘာကြောင့်လဲတော့မသိဘူးပေါ့နော်ဒါပေမဲ့လည်းဟိုတကယ်ဟိုဒုက္ခရောက်နေကြတာပါဟိုတချို့ကြတော့တွေးမိတာရေဒီလောက်ထိမကြီးသေးဘူးပေါ့နော်အဲ့လိုပဲထင်ကြတာဒါပေမဲ့လည်းမဟုတ်ဘူးဟိုတကယ်ဒုက္ခရောက်နေတဲ့နေရာမှာအရင်နှစ်ကထက်ကိုပိုဆိုးတဲ့နေရာတောင်ရှိရဲတချို့နေရာဆိုအရင်နှစ်ကအတိုင်းကြီးရဲတချို့နေရာဆိုပိုပြီးတော့ဒီထက်ဆိုးတဲ့နေရာတောင်ရှိရဲအဲ့တော့လူဒန်းတဲ့အဖွဲ့ကြီးလည်းဟိုလက်မနေဘဲနဲ့ပေါ့နော်လူဒန်းစီကျင်ပါတယ်ဒါပေမဲ့ကျွန်တော်တို့တောင်အခုလာလှူတာတောင်ကျွန်တော်တို့လည်းနည်းနည်းလေးနောက်ကျနေပါတယ်အလိုလိုရေနေနေပြန်ကြားတဲ့အချိန်ဖြစ်နေပြီပေါ့နော်အဲ့လိုအချိန်လေးဖြစ်နေပါဟုတ်ဦးလေးတော့ကျွန်တော်ပြောတော့ပြောဗီဒီယိုလားတက်ပေါ်လားမသိတော့ပြောနေဗီဒီယိုဗီဒီယိုအဲ့ဒါညမတက်ပါဟုတ်တယ်ဒီနေ့ဆိုတော့ဗီဒီယိုလားမဟုတ်ဘူးလားတော့ဆိုတော့တော့မဟုတ်ဘူးလားပဲပေါ့နော်မနေ့ကဟုတ်တယ်ပါနေ့တော့မနေ့ကဒီနေ့နဲ့ပါကွာဒီနေ့ဆိုတော့ဒီနေ့ဆိုတော့ဒီနေ့ဆိုတော့ဒီနေ့ကိုအဲ့လိုတက်လာတာဆက်တာပါတက်တာပါတက်တာပါ